တက်ကြွတဲ့ဂီတတန်ကဲဒီမေခေါ်လေးကိုတစ်ချက်လောက်စဉ်းစားကြည့်အောင်နေတိုင်းလုနေကြထူးထူးဆန်းဆန်းအချင်းလေးတစ်ခုကလူတယောက်ရဲ့ဘဝကိုတကယ်ကြီးပြောင်းလဲပေးနိုင်ပါမလားနည်းနည်းတော့ထူးဆန်းတယ်လို့ထင်ရတယ်ဟုတ်ဒါပေမဲ့ဒီနေ့ကျွန်တော်တို့လေ့လာသွားမှာကကိုယ့်ရဲ့အာယုံဆိုင်မှုကလက်တွေ့ဘဝကိုဘယ်လိုတော့ပုံသွင်းနိုင်တယ်လဲဆိုတဲ့အကြောင်းပါပဲတော်တော်လေးစွမ်းအားကြီးတဲ့အကြောင်းအရာတစ်ခုနော်ကဲဒီဇလန်နာလေးရိုးရှင်းတဲ့လောက်တော်တော်လေးကိုထူးဆန်းတဲ့လောက်ရတစ်ခုနဲ့စားတယ်ဗျာလူတယောက်ပေါ့သူ့ရဲ့ငွေရေးကြေးနဲ့ပတ်သက်တဲ့ကြီးမားတဲ့ရေမှန်းချက်တစ်ခုကိုအကောင့်ထဲ for ဘယ်သူမှမလုပ်ဘူးလောက်တဲ့နီးလိုင်းတစ်ခုကိုသုံးခဲ့တယ်ဟုတ်ပါတယ်ကြားတဲ့အတိုင်းပဲသူကဒေါ်လာ3သိန်းနဲ့ငွေစက်ကိုအတူတစ်ခုကိုလုတ်ပြီးတော့လေသူ့အိယာဘောကမျက်နှာအချက်မှာကတ်ထားလိုက်တာဆိုတော့မနဲ့မိုးလင်းလုံးမျက်စိဖွင့်ဖွင့်ချင်းပထမလုံးမြင်ရတာလေအဲ့ဒါညအိယာဝင်ခါနေနောက်ဆုံးမြင်ရတာလေအဲ့ဒါပဲအမြဲတမ်းသူ့ကိုယ်သူတတိပေးနေတဲ့သဘောပေါ့ဒီလောက်ရကချိလိုက်ရင်တော့ရိုးရိုးလေးပဲဒါပေမဲ့သူ့နောက်ကွယ်မှာတကယ်ကိုအစွမ်းထက်တဲ့စိတ်ပိုင်းဆိုင်ရာနီးစနစ်တစ်ခုရှိနေပါတယ်ကဲအဲ့လူကဘာတူလဲဆိုလို့လေဒီဇလန်ရဲ့ဇလတ်ကျော်ကတော့စာရေးဆရာ Jack Canfield ပါပဲသူကသူ့ရဲ့ရည်မှန်းချက်ကိုဦးနှုတ်ထဲမှာဆွဲသွားအောင်လို့ဒီလိုထူးခြားတဲ့နီလန်းကိုတုံးခဲ့တာပေါ့နော်ကဲသူ့ပရတာကဘလို့လှုပ်ဖြစ်သွားလဲကြည့်ကြည့်အောင်ဒါပေမဲ့ခဏလေးနော်မျက်နှာချက်ပေါ်ကပုံတပုံကတကက်ပိုက်ဆံဖြစ်ဘလို့လုတ်ပြီးပြောင်းသွားနိုင်မှာလဲအဓိကမေခွန်းကဒါပဲလေဟုတ်တယ်မလားဒါကကန်ကောင်းတာတဲ့လားဒါမှမဟုတ်ဗာလဲမောပညာလိုမျိုးလားတကယ်တော့အိမ်နောက်ခွဲမှာတစ်ပင်နေတဲ့နေချာရှင်းပြလို့ရတယ်အကြောင်းရင်းခိုင်ခိုင်မာမာရှိနေပါတယ်ကဲဒီတော့ဒီဇလန်ရဲ့အောင်မင်းကိုနောက်ကွက်ကတစ်ပင်ပညက်အကြောင်းကိုနည်းနည်းနှွားချအောင်ဗျကျွန်တော်အားလုံးရဲ့ဦးနှောက်ထဲမှာလေတော်တော်လေးစွာကြည့်တဲ့စနစ်တစ်ခုရှိနေပါတယ်အဲ့ဒါကို Reticular Activating System အတူက RAS လို့ခေါ်ပါတယ်သူကိုဘယ်လိုမြင်လို့ရလဲဆိုတာကိုဦးနောက်ရဲ့ကိုပိုင်စကားစစ်ဒါမှမဟုတ် gatekeeper လို့သဘောထားလိုက်ပါနေတိုင်းကျွန်တော်တို့စီတော့အချက်လက်တွေအများကြီးဝင်လာနေတာလေအဲ့ဒီသက်သာဘယ်ဟာအာယုံဆိုင်မလဲဘယ်ဟာကိုတော့လစ်လူရှုလိုက်မလဲဆိုတော့ကိုဒီ RAS အဆုံးဖြတ်သေးတာသူကအရေးကြီးတယ်လို့ထင်တဲ့အရာကိုပဲအထက်ကိုဝင်ခွင့်ပေးတယ်အမှန်ပဲဒီအကြောင်းကိုအရင်အမျက်စာသားတယ်မှလည်းတော်လေးစိတ်ဝင်စားစရာကောင်းရှင်းပြထားတယ်ဆိုလိုတာကကိုအာယုံစိုက်နေတဲ့အရာကိုပိုပြီးတတိထားမိလာအောင် RAS ကကူညီပေးတယ်ပေါ့ဥပမာအတွေ့အကြုံရှိမှာပါကားအသစ်တစ်စီးဝယ်ချင်ပြီဆိုပါစို့အဲ့ဒီအချိန်ကြာမှအဲ့ဒီကားမော်ဒယ်ကိုပဲလမ်းပေါ်မှာနေရာတကာတည်နေတယ်လို့မျိုးမဖြစ်ဘူးလားအဲ့ဒါ RAS အလိုလုပ်နေတာပဲအဓိကအချက်ကအဲ့ဒါမျိုးဗျာ Jack Canfield ကဒေါ်လာ3သိန်းတန်ကိုနေ့တိုင်းမြင်နေရတော့သူ့ရဲ့ RAS ကိုလေးချင်းပြီးနေတယ်လို့ဖြစ်သွားတာသူကသူ့ဦးနောက်ကိုပါပြောနေတယ်လို့ဖြစ်လေဆိုတော့ဟေးပိတ်ဆန်ရှာနိုင်မဲ့အခွင့်အလမ်းတွေကအခုအချိန်မှာအရင်ရေးကြည့်တယ်နော်ဆိုပြီးအချက်ပြနေတာအဲ့ဒီကကြတော့သူ့ဦးနောက်ကအရင်ကဆိုလုံးဝတတိမထားမိလောက်တဲ့အကြံဉာဏ်တွေလူတွေအခွင့်အရေးတွေကိုအလိုလျော့ကိုပဲရှာဖွေပြီးတတိဖူးမိလာစေတော့တာပဲကဲဒါဆိုရင်ဘာကြောင့်ဒီလိုချစ်ရတယ်လဲဆိုတော့ wine ကိုကျွန်တော်တို့သိသွားပြီအခုဘယ်လိုလုပ်ရမလဲဆိုတော့ဟောင်းပိုင်းကိုတွားလိုက်ရအောင်ဒီနီလန်းကိုကိုယ့်ဘဝမှာပြန်သုံးဖြကြည့်ဖို့အတွက်တကယ်ကိုရိုးရှင်းတဲ့အဆင့်30ပဲလိုရတယ်ပထမအဆင့်ကတော့ကိုယ့်ရည်မှန်းချက်ကိုသတ်မှတ်ဖို့ပဲဘာကိုပြီးမြောက်ချင်ကလဲဆိုတာကိုတီတီကြကြရှင်းရှင်းလင်းလင်းသိရမယ်ဒုတိယအဆင့်အဲ့ဒီရည်မှန်းချက်ကိုကိုယ်စားပြုတဲ့မြင်သာတဲ့ပုံရိပ်တစ်ခုတဲလွန်ဆက်တစ်ခုဖန်တီးပါတတိယအဆင့်ကတော့နေ့စဉ်ပြန်ကြည့်ဖို့ပဲမနက်တိုင်းညတိုင်းအဲ့ဒီပုံရိပ်ကိုကြည့်ပြီးအာယုံစိုက်မှုကိုအားဖြည့်ဖြေရမယ်ဆိုတော့ဒီအဆင့်တွေကရိုးရှင်းပေမဲ့တကယ်အစွမ်းထက်တယ်နော်အဓိကကကိုယ့်ရည်မှန်းချက်ကိုတီတီကြကြသိပြီးနေတိုင်းမြင်နေတဲ့နေရာမှာထားဖို့ပဲဒီလိုနဲ့ကို RAS ကိုဟေ့ဒီဟာကအရေးကြီးတယ်လို့လေ့ကျင့်ပေးလိုက်တာအဲ့ဒီအခါကိုအာယုံစိုက်မှုကလိုချင်တဲ့လမ်းကြောင်းပေါ်တန်းနေတော့မှာပဲကဲအားလုံးစိတ်ဝင်စားနေတဲ့အပိုင်းကိုရောက်လာပါပြီ Jack Canfield ရဲ့စံတတ်မှုနောက်ဆုံးတော့ဘယ်လိုဖြစ်သွားလဲတနေ့တိသူ့မျက်နှာချက်ကဒေါ်လာ3သိန်းတန်ကိုစိုက်ချိခဲ့ပြီးတဲ့နောက်မှာဘာတွေဖြစ်လာခဲ့တယ်လဲကြည့်လိုက်အောင်ဒါတော့ရလာပါပဲဒေါ်လာ92,320ခုတနေ့ပြည့်တဲ့အခါမှာသူတကယ်ရှာနိုင်ခဲ့တဲ့ပိုက်ဆံပမာဏကဒေါ်လာ92,000ကျော်ပါသူရီမှန်းထားတဲ့ဒေါ်လာ3သိန်းတော့မပြည့်ဘူးဒါမဲ့တော်တော်လေးကိုနီးစက်တဲ့ပမာဏတစ်ခုပဲဗျာဒီမှာရှင်းကြည့်လိုက်ရအောင်ရီမှန်းချက်ကဒေါ်လာ3သိန်းတကယ်ရခဲ့တာက92,000ကျော်ဆိုတော့ရီမှန်းချက်ရဲ့62ရာခိုင်နှုန်းကျော်ကိုအောင်မြင်ခဲ့တဲ့ဆိုတဲ့သဘောပဲဒါဟာအာယုံစူးစိုက်မှုရဲ့စွမ်းအားကဘယ်လောက်ထိတည်ရောက်မှုရှိတဲ့ဆိုတာကိုကွက်ကွက်ကွန်းကွန်းပြနေတာပါပဲအရေးကြီးဆုံးအချက်ကိုသဘောပေါက်ဖို့လိုတယ်နော်ဒီနီလန်းကလေလဲကနေပိတ်ဆန်ကိုဖန်တီးပေးလိုက်တာမဟုတ်ဘူးမော်ပညာလည်းမဟုတ်ပါဘူးတကယ်တမ်းကျတော့သူကဘာလုပ်ပေးလိုက်တာလဲဆိုတော့တကယ်လက်တွေ့မှာရှိနေပြီးသားအခွင့်အလမ်းတွေကိုတတိပြုမိအောင်ပြီးတော့အဲ့ဒီပေါ်မှာလက်တွေ့အသုံးချနိုင်အောင်စိတ်ကိုလေ့ကျင့်ပေးလိုက်တာအာယုံဆိုင်မှုကနေတဆင့်လက်တွေ့လှုပ်ဆောင်မှုစီကိုဥတီတွားစေတာပါ
ကဲဒီဇလန်ကိုနားထောင်ပြီးတဲ့နောက်မှာတော့စဉ်းစားစရာမီးဟုံးတစ်ခုကြံခဲ့ပါပြီအခုဘယ်ကြီးမှန်းချက်ကိုအာယုံစိုက်သွားကြမလဲကိုယ့်ရဲ့ RAS ကိုဘယ်ဘက်ကိုညွှန်ပြမလဲဘယ်ပန်းနိုင်စီကိုဥတီစေမလဲအဲ့ဒီစွမ်းအားကတော့ရှိပြီးသားပါဘယ်နေရာကိုဥတီရမလဲဆိုတာကိုဆုံးဖြတ်ဖို့ပဲလိုတော့တာပါ